VOA TV သတင်းလွှာအစီအစဉ်ကိုဆက်လက်ထုတ်လွှင့်နေပါတယ်။ဒီတစ်ပတ် American 3အင်္ဂလိပ်စာအစီအစဉ်မှာမျက်မှောက်သတင်းလောကမှာသုံးနှုန်းနေတဲ့ idiom အသုံးတချို့ကိုဒေါ်လလတန်းက George Grow နဲ့အတူတင်ပြပေးထားပါတယ်ရှင်။မင်္ဂလာပါ။မင်္ဂလာပါ။ဒီတစ်ပတ် English American စာကဏ္ဍမှာမျက်မှောက်သတင်းလောကမှာသုံးနှုန်းနေတဲ့idiom အသုံးချို့ကိုတင်ပြပေးမှာမို့ပထမဦးဆုံးတင်ပြပေးမယ် idiom အသုံးကတော့ walk away ဖြစ်ပါတယ် walk ကလမ်းလျှောက်တာ away ကနေရာကနေ away သို့ဖြစ်ပြီးစကားခွန်ရဲ့လုံးောက်ဒီဘေကတော့နေရာကနေ away သို့လမ်းလျှောက်ထွက်သွားတာဖြစ်ပါတယ်တနည်းအားဖြင့်တော့နေရာကနေတခြားတနည်းအားကိုထွက်ခွာသွားတာဖြစ်ပါတယ် idiom ဆိုရဲသုံးပိုက်ဒီဘေကလည်းသိမကွာထားပါဘူးသဘောတူညီမှုရဖို့ဘယ်လိုမှအပေးယူဆက်မလုပ်နိုင်တော့ပဲဒီနိုင်လို့မရနိုင်တော့တဲ့အဆုံးလောလောဆယ်ဆွေးနွေးနေတာကိုရပ်ဆိုင်းလိုက်တာကိုဆိုလိုတာဖြစ်ပါတယ်။ဒီနေ့အဖြစ်တော့မတတ်တဲ့အဆုံးလက်လျှော့ပြီးလုံးလက်စာကိုဆက်မလုပ်တော့ဘဲအဆုံးတက်လိုက်တဲ့သဘောမျိုးဖြစ်ပါတယ်။ဒီအဆုံးကိုအမေရိကန်သမ္မတဒေါ်နယ်ထရမ့်ကမြောက်ကိုရီးယားကောင်းဆောင်ကင်ဂျွန်အွန်ဖရီလာကုန်းလုံးကဗီယက်နမ်နိုင်ငံဟနွိုင်းမှာဒုတိယအကြိမ်ထိပ်သီးညီလာခံကျင်းပခဲ့ရမှာနျူကလ িয়ার နဲ့ဖျက်သိမ်းရေးအဓိကပြဿနာနဲ့ပတ်သက်လို့ညှိနှိုင်းယူလို့မရနိုင်တဲ့အတွက်ကြောင့်ထိပ်သီးညီလာခံမှာဘာသဘောတူညီမှုမှမရပဲဘာမှပူးတွဲကြညာချက်ထုတ်ပြန်နိုင်ခြင်းမရှိပဲရုတ်တရက်အဆုံးသတ်ခဲ့တဲ့အတွက်ကြောင့်သတင်းစာရှင်းလင်းပွဲမှာသမ္မတ Trump က And I think actually it was a very productive 2 days but sometimes you have to walk တခါတည်းရန်ဘာမှသဘောတူညီမှုမရပဲနဲ့လေရုတ်ရက်စာကိုရပ်ဆိုင်းလိုက်ရတဲ့အခြေအနေရှိနိုင်တယ်လို့ပြောခဲ့တာဖြစ်ပါတယ်သမ္မတက walk ကိုအဝေးမပါပဲတူတူနဲ့လူရင်းကိုရှင်းပြခဲ့တာဖြစ်ပါတယ်ဆယ်လေးဆွေးနွေးနေတဲ့ဘာမှအကြောင်းထူးမှမဟုတ်လို့ဆွေးနွေးပွဲကိုရပ်ဖို့ဆုံးဖြတ်လိုက်တဲ့ဆိုပြီးရည်ညွှန်းပြောခဲ့တာဖြစ်ပါတယ်ဒီသုံးနှစ်ပတ်သက်တဲ့ဥပမာကိုလေ့လာကြည့်ကြရအောင်ပါ The two sides decided to walk away from the deal when they failed to reach a compromise နှစ်ဖက်တို့သဘောတူညီမှုရဖို့အပေးယူမလုပ်နိုင်ခဲ့လို့ထွက်ထွက်ဖို့ဆုံးဖြတ်ခဲ့ကြတယ်လို့အဓိပ္ပာယ်ရပါတယ်The two sides decided to walk away from the deal when they failed to reach a compromise. Hit a snag. ဖြစ်ပါတယ်။ Hit ကထိတာ၊တိုက်မိတာ။ A snag ကအဓိပ္ပာယ်မျိုးမျိုးရှိပြီးချိုနဲ့ရှတဲ့ညှိနှိုင်တဲ့နေရာတစ်ခုကိုဆိုလိုတာဖြစ်ပါတယ်။မျက်စိနဲ့မြင်လိုက်အောင်ရှင်းပြရရင်တော့အင်ဂျီမှာတတ်ထားတဲ့ zip ကိုဆွဲစီရမှာဒီဘက်လောက်ကျတော့ zip card ခုခုနဲ့ညီးပြီးဆက်ဆွဲလို့မရတာမျိုးကို hit a snag လို့သုံးပါတယ်။ဇစုခုံရဲ့လုံးောက်ဒေးဘယ်ကတော့တခုခုနဲ့ညီးတာဖြစ်ပါတယ်။ idiom ဆိုရဲသဝိုက်ဒေးဘယ်ကတခုခုလောက်ရမှာအဆင်ပြေမယ်လို့ထင်ထားခဲ့ပေမဲ့လောက်ရစလာမှာပဲအခက်အခဲပြဿနာနဲ့ရုပ်တရက်ရင်ဆိုင်ရတာကိုဆိုလိုတာဖြစ်ပါတယ်။ဒီနည်းအဆင်ပြေနာကလည်းရုပ်တရက်အခက်အခဲပြဿနာနဲ့ကြုံတွေ့ရတာကိုဆိုလိုတာဖြစ်ပါတယ်။ဒီသုံးခုသမ္မတ Trump နဲ့မြောက်ကိုရီးယားကောင်ဆောင် Kim Jong Un တို့ဒုတိယအကြိမ်ထိပ်သီးညီလာခံမကျင်းပမီ Trump နဲ့ Kim Jong Un တို့အူအစာအပြန်လာဆက်သွဲတာတူနဲ့တူအမွန့်တင်ပြောဆိုခဲ့ကြလို့သူတို့နှူးကြတန်တမာဆက်ဆံရေးဟာတိတ်ကိုအဆင်ပြေခဲ့ပြီး Trump က Kim ကိုသူနားချနိုင်နေမယ်လို့ထင်ထားခဲ့တာဖြစ်ပါတယ်။ဒါပေမဲ့လက်တွေ့မှာတော့ပြေလည်အောင်ညှိယူနိုင်ဖို့သူထင်သလောက်မလွယ်ခဲ့တဲ့အတွက်ကြောင့်ညီလာခံမှာအခက်အခဲတွေ့ပြီးဘာမှသဘောတူညီမှုမရပဲရုတ်တရက် Trump အနေနဲ့ပြန်ခဲ့ရတာကြောင့် Wall Street Journal သတင်းစာကြီးက Trump's approach to diplomacy hits a snag in North Korean summit ဆိုတဲ့ခေါင်းကြီးနဲ့ရေးသားခဲ့တာဖြစ်ပါတယ်။ဒီသုံးနှစ်ပတ်သက်တဲ့ဥပမာကိုလေ့လာကြည့်ကြရအောင်ပါ။ The peace process between the army and the ethnic armed group hit a snag because of recent clashes.စစ်တပ်နဲ့တိုင်းရင်လက်နက်ကိုင်အုပ်စုကြားညင်ကြေးရေးဆွေးနွေးပွဲဟာမကြာသေးမီကတိုက်ပွဲတွေဖြစ်ခဲ့လို့အဟန့်အတားနဲ့ရင်ဆိုင်ခဲ့ရတယ်လို့အဓိပ္ပာယ်ရပါတယ်။ဥပမာကိုနောက်တစ်ခါလေ့လာကြည့်ကြရအောင်ပါ။ The peace process between the army and the ethnic armed group hit a snag because of recent clashes. ကုနောက်ဆုံးတင်ပြပေးမယ် idiom အသုံးကတော့ cash in ဖြစ်ပါတယ်။ cash ကငွေသားငွေစက်ကူအင်းကအแทဖြစ်ပြီးစကုခွေလုံးောက်ဒီဘဲကတော့ငွေဝင်အောင်လုပ်တာဖြစ်ပါတယ်
ဒီသုံးရည် idiom အဓိပ္ပာယ်ကတော့အခွင့်အသားတို့အမျှရအောင်ဝေရှာနိုင်တာဖြစ်ပါတယ်ဒီသုံးကိုသမ္မတ Trump နဲ့မြောက်ကိုရီးယားခေါင်းဆောင် Kim Jong Un ဗီယက်နမ်နိုင်ငံဟနွိုင်းမြို့မှာကျင်းပခဲ့တဲ့ထိပ်သီးညီလာခံကိုအခြေပြုပြီးစီးပွားရှာခဲ့ကြသူတွေဟာခေါင်းဆောင်ကြီးနှစ်ဦးတို့ပါတဲ့ T-shirt ပုံတွေရိုက်ပြီးရောင်းနာတွေ kiss လို့ခေါ်တဲ့ဈေးပေါ်တဲ့အမှတ်တရပစ္စည်းတွေဖြစ်တဲ့ဒစိရင်တို့ဆွဲကြိုးစသဖြင့်တို့ကိုခေါင်းဆောင်ကြီးနှစ်ဦးတို့ပါတဲ့ပုံတွေသုံးကစီဝါရှာခဲ့ကြတဲ့အတွက်ကြောင့် NPR သတင်းဌာနက Trump Kim Summit in Hanoi has vendors cashing in on Kish Trump နဲ့ Kim ထိပ်သီးညီလာခံမှာ Hanoi ရှိဈေးတွေကအမှတ်တရပစ္စည်းတွေထုတ်ပြီးငွေရှာခဲ့ကြတယ်ဆိုတဲ့ကောင်းကြီးနဲ့ရေးသားခဲ့တာဖြစ်ပါတယ်ဒီသုံးနဲ့ပတ်သက်တဲ့ဥမာကိုလေ့လာကြည့်ကြရအောင်ပါ This is a good year to invest in gold you can cash in on it later ဒီနှစ်ဟာရွှေပြည်ရင်းနှီးလို့ကောင်းတဲ့နှစ်ဖြစ်တယ်နောက်ပိုင်းပြန်ရောင်းရင်အမြတ်ရနိုင်တယ်လို့ကြီးပေးရပါတယ်ဥပောင်းနောက်တစ်ခေါက်လေ့လာကြည့်ကြရအောင်ပါThis is a good year to invest in gold. You can cash in on it later. Cool English American side, American don't like sasizima, jimbya gere, idiom atong rigaro. Walk away, hit a snag, cash in. Do pija bari, English American side, American don't like sasizingu, BUE mima banya internet samyan na boma, tinganza, sasungu, sadane, popya piha bari. ဗီဒီယိုကနေလည်းဖန်ယူနားဆင်နိုင်ပါတယ် VOA မြန်မာပိုင်းရဲ့ website လိမ့်စာကတော့ burmese.voanews.com ဖြစ်ပါလိမ့်ရှင်